တရားကျင့်တယ်တရားထုတ်တယ်ဆိုတာဘာအတွက်ကျင့်တာလဲ
ဘာလို့ဘလို့ကျင့်တာလေဆိုတဲ့ဒီမိခွန်အတွက်ပေါ့မှန်ကန်တဲ့ရည်ရွယ်ချက်ဖြစ်လာအောင်ရရှိတဲ့အကျိုးရလဒ်လေးပဲမှန်ကန်အောင်လို့မြတ်စွာဘုရားရှင်ကိုရမြတ်ကြီးဟောတဲ့တရားတစ်ပုဒ်ပါပဲဒါလေးဘုန်းကြီးတို့ပြိဋ္ဌာန်ဒီနေ့ဟောကြားနာကြမယ်ဆိုတော့အားလုံးလိုက်ပြီးတော့ဆိုကြည့်လူပေါင်းများစွာအောင်ဟာဘေခာတရားမကျင့်ရာလူပေါင်းများစွာအောင်ဟာဘေခာတရားမကျင့်ရာလူပေါင်းများစွာအောင်ဟာဘေခာတရားမကျင့်ရာလူများပေါင်းအံ့ဩမှုကိုဖြစ်စေရမယ်ငါတို့ကြင့်မယ်ကြံမယ်အားထုတ်မယ်ဆိုရင်လူများစွာတို့အံ့ဩကြလိမ့်မယ်ကဲသူတရားတော့ကြင့်တာပဲကြင့်တော့ကြင့်နေတယ်ဒါပေမဲ့လို့သူကြင့်တဲ့ရည်ရွယ်ချက်တွေကောင်းသလားမှန်သလားလို့ဘုန်းကြီးတို့ပြိတ္တကြီးလိုက်လို့ရှိရင်အဲ့သူ့အတွက်လည်းပဲအကျိုးမရှိဘူးအများအတွက်လည်းပဲအကျိုးမရှိဘာလို့ဘို့ကျင့်နေလဲဆိုလို့ရှိရင်တန်အံ့တော်အောင်ဖြစ်အောင်လို့ကျင့်နေအာလူတွေအံ့ဩချဖို့အုပ်ကျက်ကျက်ဖြစ်ဖို့အဲ့ဒီစိတ်ထားအဲ့ဒီစေတနာနဲ့သာကျင့်မယ်ကြံမယ်ဆိုလို့ရှိရင်ဘုန်းကြီးတို့ပြိတ္တကြည်ရွယ်ချက်တည်းမှန်ပါမလားမမှန်ဘူးဟောလူတွေအံ့ဩဖို့ကျင့်တာလေတချို့ဘုရင်တို့ချုပ်ရိတ်တာတွေမှာရှိပါလေတရားထိုင်ကြကျင့်ကြတဲ့နေရာမှာနိုင်ပေါင်းများစွာဖြစ်အောင်ကျင့်ကြအထုတာမျိုးဗာတယ်မနဲ့အာယုဇောစားပြီးတဲ့ကနေပြီးတော့ထိုင်လိုက်တာဒီဆွန်းစားမှတစ်ချိန်ဖြုတ်တယ်ချိန်၄နိုင်၅နိုင်ဆက်တိုက်ကျင့်နေ့လည်စွာစားပြီးတဲ့ချိန်ကနေပြီးတော့ကျင့်လိုက်တာညနေဆောင်မှအားနိုင်၆နိုင်အဲ့လိုကြာကြီးထိုင်ပြီးတော့ကျင့်တကယ်ကိုရှုမှတ်တဲ့တရားဓမ္မကိုတွေ့မြင်လို့တရားအယုံတွေကတိတ်ကိုကောင်းမွန်နေလို့ကျင့်တာဆိုလို့ရှိရင်တော့ကောင်းတဲ့အရွယ်ချက်ပေါ့။တချို့ကဘယ်လိုမဟုတ်ဘူး။သူများတွေအထင်ကြီးအောင်ပေါ့အံ့ဩအောင်ပေါ့ကျင့်။အပေါင်းအကျဉ်ကလူတွေကလည်းပဲအံ့ဩကြတယ်ကြည်စမ်းသူထိုင်နိုင်လိုက်တာ။သူအထုတ်နိုင်လိုက်တာငါတို့ဆိုလို့ရှိရင်တဏှာရဖို့တော့မလွယ်ဘူး။တို့နိုင်ဝက်ရဖို့တော့မလွယ်ဘူး။သူ့မှာ၄-၅နိုင်ကြီး၆နိုင်ကြီးဒီလိုထိုင်နေတယ်ကျင့်နေတယ်ဆိုပြီးတော့အံ့ဩကြတယ်ပေါ့ဒီနောက်တေချာကြည့်လိုက်တဲ့ခါကျတော့သူ့မှာထိုင်တာထိုင်နေတယ်ဘာမှတရားအာယုံလည်းပဲမရှိတရားလည်းပဲအာယုံမပြုဒါလိုပဲချင်းကြအောင်သာထိုင်နေလို့ရှိရင်ဘုန်းကြီးတို့ပြိတ္တရည်ရွယ်ချက်မှန်ရဲ့လားမမှန်ဘူးခုတရားထိုင်နေဆိုတာကြာကြာထိုင်နိုင်အောင်လားတရားရအောင်ပါတရားရအောင်ဒီရင်တည်လိုက်တဲ့အသိဉာဏ်တွေရအောင်ကိုယ့်ရဲ့ယုံနာခန္ဓာသဘောတရားတွေကိုနားလည်သဘောပေါက်အောင်လို့ထိုင်ကြတာရှုကြမှတ်ကြတာပေါ့အဲ့မှာပြောစရာကဘုန်းကြီးတို့ဒီတရားကျင့်တာကိုသုံးနှုန်းနဲ့စကနှုန်းကတရားထိုင်နေတရားထိုင်နေဆိုပြီးတော့ပြောတော့ထိုင်တဲ့အချိန်မှာပဲကျင့်ရတယ်လို့ဖြစ်တယ်နော်မှန်တယ်ပြောလို့ရှိရင်တရားထိုင်တာလားတရားကျင့်တာလားကျင့်တာထိုင်နေတော့မဲ့အထောက်ရတာမဟုတ်ဘူးထိုင်နေချိန်ခါလေးပဲရှုမှတ်ရတဲ့ချိန်ခါလေးရှုမှတ်သွားလာနေတဲ့ချိန်ခါလေးပဲရှုမှတ်လှုပ်ရှားနေတဲ့ချိန်ခါလေးပဲရှုမှတ်ဆိုပြီးတော့ခုမှအသိစိတ်ဖြစ်နေတဲ့ချိန်တိုင်းချိန်တိုင်းမှာတရားဖြစ်အောင်ရှုမှတ်မေးတရားတည်တည်တည်လိုက်တဲ့ဒီတရားဓမ္မတွေကိုသိအောင်ကျင့်မေးမြင်သိမြင်လိုက်တဲ့တရားဓမ္မတွေကိုငါမြင်အောင်ကျင့်မေးဆိုတဲ့ရည်ရွယ်ချက်နဲ့ကျင့်မှာကြည်ရကျမှန်နေတတ်တော်ဖြစ်အောင်ကျင့်တာမျိုးကိုမြတ်စွာဘုရားရှင်ကလက်မခံဘူးနောက်တစ်ခုဆိုကြည့်လူပေါင်းများစွာမြူဆွဲငါဘေခာတရားမကျင့်ရာလူပေါင်းများစွာမြူဆွဲငါဘေခာတရားမကျင့်ရာလူပေါင်းများစွာမြူဆွဲငါဘေခာတရားမကျင့်ရာယံတော်များဥစ္စာတို့
Lumia Zwago Lepa Muswajin Atiyadama Go Machimane Nyato Atiyadama Go Chinchia Ato Nide Yuejeti Kaungmo Yame Mimya Yame Mankan Yame Kamati Namale Re Duri Phoino Prita Thinji Aung Lisa Aung Ne Go Chinyu Aung Bo Muswere Tabo Mune Tiyan Chien Piyashin Lata Donga Lepe Shihabe Sambhuka Sure Tu ตุ้มมาบาอัจฉิไตขามาชื่อดาหมอเปตยามาเลยเปตุติดาเมียนาน้าเลยท่าน่ะเลยเปบ่ฮู้บาลุดงสุรุสิตุลูจีญูเมียอ่องลูทินจีอ่องโซบิรออไอ้สัมภูกะกะตุเมียแท้ตุทุเรอัจฉิจิ่ฉิราตะเปเมี่ยวไปรอปะสะหาทาเลยเลตะเปกะอ่อเหมี่ยวทาบาลุนี่ดาเลยสุรุสิอะล่ะฉิราวน่ะช่องชะไลลุสิเนี่ยญีจีกะ มาคันไหนโลตุกงเจซุติโกติเมจีอ่ะขันอยู่ไหนมาบ่ฮู้โลเด้ฉะเราตะช่องแม้ตุถอดๆบาลุปะซะหาระละเลยสุโลชิยดีลูกฤษาตอดเดอสาหาระโกตุมะซาบูเด้ตัวลีโกตาซาเด้บาซาเด้ไอ้ลีซาเด้สุรอกตุฤจิญญูเลยบ่ฮ่าปกโกตุปกโกเมียเป้ทูจาเด้เตียตะมะเตียติเมชิโลตาเดโลจิ่นไหนนาเป้นี่ไหนนาเป้สุบิรอ ตัวสมุกะจิ่บญาณนอกกว่าจ้ะတော့บาลุโลဆိုလို့ရှင်အဲ့ဒါလူတွေမရှိတဲ့အချိန်ခါမှာသူကမစင်စားတာတကယ်စားတာကမစင်စားတယ်သူကလေစားတယ်ဆိုပြီးတော့လိန်နာညာတာဟတ်ဆောင်တာတွေပေါ့ဒါတဲ့အသိဉာဏ်နဲ့တဲ့သူတွေနားမလဲတဲ့သူတွေကအိုးအကျကျတူစီကကြကိုယ်ွယ်ကြတင်တကြီးနဲ့တရားဓမ္မတွေညာယူကြတယ်ပေါ့ဒါပေမဲ့လို့သူ့မှာတကယ်တရားရှိရဲ့လား ကဲဒီအကျင့်ကြံနေထိုင်ဒီကောင်းတဲ့မြတ်တဲ့အကျင့်ကြံနေထိုင်ကိုဟုတ်ရဲ့လားမဟုတ်ဘူးလူမြပေါင်းကိုလက်ပတ်မယ်မြူဆွေမယ်လို့ဒီရွယ်ချက်နဲ့တရားဓမ္မကိုမကျင့်မနဲ့ဒီရွယ်ချက်နဲ့ကျင့်နေဆိုရင်အကျင့်မှားတာဖြစ်လိမ့်မယ်သူစေတနာရည်ရွယ်ချက်ကမဖြူစင်ဘူးမကောင်းမှုမမှန်ကန်ဘူးဆိုတော့ရှားလာမယ့်အကျိုးရလကလည်းပဲဘုရားပရိသတ်ကောင်းတဲ့အကျိုး မြတ်တဲ့အကျိုးရပါမလားမရဘူးခုတကယ်တရားကျင့်နေဆိုတဲ့အချိန်ခါမှာခုတရားကျင့်တာဒီဘာအတွက်လဲဘာကြောင့်လဲပေါ့ဒါကိုရှင်းရှင်းလင်းလင်းသိထားဖို့လိုတယ်เนาะအဲ့တော့အားထုတ်နေကြကျင့်တော့ကျင့်နေကြလေကျွတ်စေတနာမှရည်ရွယ်ချက်အမှားနှလုံးသွင်းအမှားတွေနဲ့ကျင့်ရင်တဲ့ကျင့်ရင်ကျင့်သလောက်အဲ့ဒါဒုက္ခရောက်သွားတယ်မကောင်းတဲ့စိတ်မကောင်းတဲ့စေတနာ ဒါနဲ့သာကျင့်လို့ရှိရင်ကျင့်လေလေဒုက္ခများလေလေပဲတဲ့ကောင်းတဲ့အကျင့်ကြံကောင်းတဲ့စိတ်ကောင်းစေတနာကောင်းတဲ့ကျင့်ရင်ကျင့်လေလေအကျိုးရလေလေနော်ကောင်းကျိုးကြံသာရဖို့အတွက်အကျိုးတရားတွေမှန်ကန်မှုအတွက်မှန်ကန်တဲ့အကျိုးတရားတွေကိုပိုင်ဆိုင်ရရှိဖို့အတွက်တဲ့ဘာမှမဟုတ်လို့လဲဆိုလို့ရှိရင်ရည်ရွယ်ချက်မှန်ရမယ်ပေါ့ဘာမှမယ် ဆိုပစ္စည်းလတ်လာပစ္စည်းလတ်လာပေါ်မြားငါပေါ်မြားငါဘေခာတရားမကျင့်ရာဘေခာတရားမကျင့်ရာပစ္စည်းလတ်လာပေါ်မြားငါပေါ်မြားငါဘေခာတရားမကျင့်ရာဘေခာတရားမကျင့်ရာပစ္စည်းလတ်လာပေါ်မြားငါပေါ်မြားငါဘေခာတရားမကျင့်ရာ ပစ္စည်းဥစ္စာလက်လာပါတွေတိုးပွားအောင်များပြားအောင်လက်လာပါကိုမြှောက်ကိုလို့တရားဓမ္မကိုမကျင့်ပါနဲ့ဘာကိုမြှောက်ကိုလဲဆိုလို့ရှိရင်လက်လာပါပစ္စည်းဥစ္စာစီးစိမ်ချမ်းသာပေါ့အတ္တတရားကကျင့်လိုက်လို့ရှိရင်ငါကုသိုလ်တွေဖြစ်ပြီးတော့ချမ်းသာလာမှာပဲဥစ္စာပစ္စည်းတွေမြောင်များစွာကိုငါသည်ပိုင်ဆိုင်ရရှိမှာပဲ ဥစ္စာပစ္စည်းတွေတိုးတက်ခြင်းလို့ကြီးပွားခြင်းလို့ဆိုတဲ့ဒီရွက်ချက်မျိုးနဲ့လေမကျင့်နဲ့ပေါ့ချုပ်ကရှိသေးတယ်အဲ့ဒါတရားကျင့်တာဘာလို့ပို့လဲဆိုလို့ရှိရင်ချမ်းသာအောင်ကျင့်တာတဲ့ဘာဖြစ်အောင်ကျင့်တာအဲချမ်းသာအောင်ကျင့်တယ်ဆိုတော့ချမ်းသာဖို့ဆိုတာဘုရားတို့ပြိတ္တာဘာလို့ရမှာလဲပစ္စည်းရှာတဲ့နေရာမှာရှာပေါ့စီးပွားရေးလုပ်တဲ့နေရာမှာလုပ်ပေါ့ ဒီတရားနဲ့ဘုရင်တို့ပြိတ္တာမတရားစီးပွားရှာတယ်စီးပွားရှာတယ်ဆိုလို့ရှိရင်အဲ့ဖြစ်လာတဲ့စီးပွားသည်တရားသက်ဖြစ်ရတဲ့စီးပွားဥစ္စာမျိုးဟုတ်ပါမလား
ဟုတ်ဘူးတချို့ကလူလူတန်းသူတွေများလာအောင်ပေးကမ်းသူတွေပေါ်များလာအောင်ထောက်ပံ့သူတွေများပြအောင်ဆိုတဲ့ရည်ရွယ်ချက်အမှားနဲ့ကျင့်ကြတယ်။ဟာတို့လိုကျင့်လိုက်လို့ရှိရင်ကြီးညိုကြမှာပဲလေးစားကြမှာပဲထင်ကြီးကြမှာပဲဆိုတဲ့ရည်ရွယ်ချက်မျိုးနဲ့ကျင့်လာသေးလေပဲဒီရည်ရွယ်ချက်ဒီဘုန်းကြီးတို့ပြိဿမှားတယ်ရည်ရွယ်ချက်မှန်ရဲ့လားမှန်ဘူးဆိုလူပေါင်းများစွာ45ဘေခာတရားမကျင့်ရာ ငါဒီဒီလိုကျင့်ကြံနေတိုင်းမယ်ဆိုရင်ဒီလိုကျင့်ကြံပွားများအားထုတ်မယ်ဆိုရင်လူများပေါင်းကလေးစားလာလိမ့်မယ်လေးစားမှုကိုလူကျင်လို့ကျင့်တာဘာလူကျင်လဲလေးစားမှုကိုလူကျင်တယ်သူ့ရည်ရွယ်ချက်ဒီဘုန်းကြီးတို့ပြိဿတရားလူကျင်တယ်ဆိုတာဟုတ်ရဲ့လားဘာလူကျင်လဲလေးစားမှုကိုလူကျင်တယ်နော် တွေ့သူမြင်သူတွေကလေးစားလိုက်မယ်လူတကာတွေကလေးစားအောင်ထင်ကြည့်အောင်ကိုးစားအောင်လို့ကျင့်နေဟာငါတို့လိုကျင့်လိုက်မှဖြစ်မယ်ဒီလိုနေမှဖြစ်မယ်လူရှိသူရှိကြတော့တမျိုးပေါ့ကိုရကြတော့တမျိုးပေါ့တကယ်တရားကျင့်နေဆိုတာဘုန်းကြီးတို့ပြိဿလူသားသူချမ်းမှာလေးပဲဒီတိုင်းကျင့်ရလူသူမမြင်တဲ့နေရာမှာလေးပဲဒီတိုင်းကျင့်ရတယ်အများရှိမှာတော့ဖြစ်အထင်ကြီးလေးစားအောင်ကျင့်ပြီးတော့အများနောက်ွယ်မှာ ပေါက်လဲပေါက်ပြန်တဲ့နေတွေနေကျင်သလိုနေတယ်ဆိုလို့ရှိရင်သူ့ရည်ရွယ်ချက်မှန်သေးလားမမှန်ဘူးတော့သူများလေးစားဖို့ကျင့်တာမဟုတ်ဘူးကိုကိုကိုလေးစားမှဖြစ်မှာငါသည်သူတော်ကောင်းတို့အမိခံထားတဲ့သူတော်ကောင်းအကျင့်ကျင့်နေတယ်သူတော်ကောင်းတွေရဲ့အနေထိုင်မျိုးနဲ့ငါသည်နေထိုင်နေဒီလိုနေခြင်းဒီလိုကျင့်ခြင်းအဖြစ်ကိုကိုကိုလေးစားမှုအာကိုမှုယုံကြည်မှုတွေရလာရမယ် သူများလေးစားတာနဲ့ကိုကိုကိုလေးစားတာကပိုမကောင်းဘူးလားပိုကောင်းတယ်မကောင်းတာဒီမလုပ်ဖြစ်အောင်ကောင်းတာဒီလုပ်ဖြစ်အောင်ငါကြည့်ကြံနေရမယ်အားထုတ်နေရမယ်သူများလေးစားတာမလေးစားတာအသာထားဒါတို့ဘုန်းကြီးတို့ပြိဿတတ်ထွက်မတွက်နဲ့အာငါတို့လုံးမှတို့လေးစားမယ်ငါတို့နေမှတို့လေးစားမယ်ငါတို့ကြည့်လိုက်ခြင်းအဖြစ်တို့ကလေးစားကြမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျင့်နေဆိုရင်လေ ဒီတရားသမားကိုကြင့်ကြံအားထုတ်တာဒီတဲ့မှန်ကန်တဲ့ရည်ရွယ်ချက်ဖြစ်သေးပါဘူးဒါဘုရားရှင်ကိုယ်တော်မြတ်ကြီးဒီတုတ်တန်မှာဟောပြတာရည်ရွယ်ချက်မှန်တဲ့ရည်ရွယ်ချက်မှားနှစ်ခုပေါ့ဒီရည်ရွယ်ချက်နဲ့မကျင့်နဲ့ဒီလိုစိတ်ထားနဲ့မကျင့်နဲ့လို့အရင်ပြောပြီးတော့မှဘုရားရှင်ကဒီစိတ်ထားနဲ့ကျင့်ဒီရည်ရွယ်ချက်နဲ့ကျင့်လို့ပြောပြတာဆိုကြည့်လူပေါင်းများစွာချီးမွမ်းငါ เบคาเตยะมะจิญญาลูบ้องมะสวาชีมวนงาเบคาเตยะมะจิญญาลูบ้องมะสวาชีมวนงาเบคาเตยะมะจิญญาบาผิดโลเตยะจิญเลยชีมวนขันญินโล နော်ဘာလို့ကျင့်တာချီးမွမ်းခံခြင်းလို့တချို့ကကျင့်လေဟာတော်လိုက်တာသူတို့ကြိုးစားတယ်တရားလောက်ကိုလုပ်တယ်တကယ်သူတော်ကောင်းမေလူကောင်းမေတကယ်ကိုကျင့်ကြံအားထုတ်နေကြတဲ့သူတွေပဲဒီလိုချီးမွမ်းမှုကိုလိုခြင်းလို့လူတကာကချီးမွမ်းမှုကိုရခြင်းလို့တရားဓမ္မကိုကျင့်ကြံနေဆိုရင်မှားရင်းတဲ့ရည်ရွယ်ချက်မမှန်ကန်တဲ့ရည်ရွယ်ချက်နော် တရားကျင့်တာဘုန်းကြီးတို့ပြိဿတ်ချီးမွမ်းမှုရဖို့လားတရားရဖို့လားတရားရဖို့အာယုံယူနော်ကိုသိတဲ့တဲ့တရားသိဖို့ရတဲ့တဲ့တရားရဖို့ဒုက္ခကပ်သိငြိမ့်စေဖို့ဆင်းရဲကပ်သိငြိမ့်စေဖို့ဘုရားရှင်ကိုရောင်းမြတ်ကြီးဟောကြားတဲ့တရားဓမ္မကိုယ်နဲ့နားလည်သဘောပေါက်သိမြင်ဖို့ကျင့်နေဘုရားရှင်ဟောသားတဲ့တရားတွေဘုန်းကြီးတို့ပြိဿတ်ဒီတိုင်းတာမန်နာနဲ့နာယူုံနဲ့ပြည့်စုံသိဖို့ဆိုတာမလွယ်
北京每个家嘛，地龙说了些，地底下都嘛的，古人进来讲来多嘛，古锥地多嘞，嘛来他，有也的八卦，谁也的八卦，有点的也亲的，那点的也亲的，那啥比较亲，古人比较忌讳了，奶奶嘛古锥全部顶上木皮板啦，嘛来点的呀，说不着，哎讲了嘛，不用的不理他，这样古嘞金牛嘞，那样古嘞呗金牛嘞，喏。不要的呀，我用鸡蛋问鸡牛皮了，就在班上见到嘛的，以为见满的，故表给的，见你见你阿头你的个，高内谁他高内以为见八月啦，我把屋子面的安奥奥，拉拉巴的包面奥，卤包面啥个里啥奥，卤的个的个七万奥罗金家阿头你的所以弟弟阿弟，那个的呀被批到嘛不？这个心盘的地方没批到，所以鲁邦米亚说：“教授啊，白卡地亚没进呀。”鲁邦米亚说：“教授啊，白卡地亚没进呀。”鲁邦米亚说：“教授啊。”白卡地亚没进呀，你亚地大亚地大弟弟嘛是你的徒弟，亚里面那亚西面那嘛是你的徒弟，第六的阿龙地昂的天下昂，脚家昂路进前的，那么几进路路对面进路过，这路进来进来阿头来没说路线。刘德刚的阿哥地里面填饱脚家墓地皮烂里面，哎，一月间没有呢，进来里面不用那不累的，高呢那龙墩好也啦，我好苦，喏，来了把我们有个的天机墓、阿哥墓、李家墓给留那里，填饱脚家墓给留进路，进前半面阿东里的，都进来月间过个，填饱脚家墓给压进啦，是不？亚来的就这样几来人来呗，龙宗亚听不叫家墓碑亚嘛，哦，这样亚吧嘛，哎呀不，人家一拉不不内打，人家内把那卡米尼，内把多的人啊，得人的，我因为老干嘛那么叫家听下不着，拉拉把的包面的人啊，得人的，得吃几杯，得人几杯喽。我那不来打，那算比较新，滴滴加加好。不过乡里的人里，一老干嘛，机关枪的都得破。天下脚家刘地面刘德刚听机部说的，地人要买个小银，地人要买个要币啦。我要不得人是喏，那边多的人啊，得人，机关枪的都得的人啊，得人呗。提前把机关枪的都得到的工农，搞那么他那不。过阿勇就阿蛮那龙对阿蛮的，那边多的人阿少你的，那边多的人叫蛮干昂爹妈昂辈阿舅上面不，不罗进来留心皮，那边人爹多没，不罗那龙对来留心皮，那边呢你没，不罗阿头留心那皮没破的阿的也没出来过呗，那龙对阿勇有的，但得人阿穿苗疆下坡，把穿苗疆。但是我是一个穿棉袄袄的渐渐薄棉阿斗米的，但是你妈的为奶奶奶奶没月见有个骗到他也没被骗求你那也没是将就变个内功啊白卡的也没进呀将就变个内功啊白卡的呀没进呀将就变个内功啊白卡的呀没进呀哎都以为这个巴罗斯路线都没有内因路的巴罗斯路内因路内因路的呀进的不如内因路线啊啊这样的嘛进来的都还没进步啊你都按照进来了按照阿土班啊
ngã lâu cao nè lâu đi lâu bài là ngã đi cao nè lâu gục lâu nề đen ngã đi thì anh em bà gục chân chân nề đen tôi đâu gặp đâu mà chân này bù mà chân này bù áp mà thâu này bù chỉ dám bảo ông thì lùi đi nhà này để lùi đi xin này để lùi đi nó tuy biết chồng biết rồi nói gì cô đi ăn đâu để chồng ngủ qua chùa về rồi tôi nhá mà lúc biết để chồng tôi nhá ăn đâu biết để chồng nên chả biết rồi biểu số lô là tôi nhá thấy cô ta chỉ lô cho chỉ lô để đi về chơi này đi ăn chơi luôn gì về chơi mà vậy là mà vô qua chùa vô là vì nó bây giờ cú đồ nhà ảo là cú đồ nhà ảo câu này lâu của lâu để xử lý cú đồ phiền lâu ạ cái hóa chúa chiến này vừa chết tôi nhớ được cái cô ta gì bỏ gì anh đi biết rồi chúa chiến này xây hóa chiến này nhà chiến này xây này số lô gì à là cú đồ xây là à cú đồ xây là à cú đồ xây nó đi xây đam nhau này chiến nhà chiến mẹ à đâu mẹ suy này cú đồ cao mu đạo mà phiền anh cô có xây cao xây đó nào cao mà hô lô gì à là lâu tới nhà lâu đến thì coi nó bây ta ba chú bì mà cao mà lâu bên này là mà tổ đi thì cú lâu nay lâu lì lì đâu khai giao lì lì xưa nào mà câu này xì nó lưu bóng nhà ra gồm nịnh nhiên ngà đi cháu chú thì bia gà nịnh lại mê cái tu này ngà này xin là lưu xì tu ngà ao nịnh đi ngà bà lâu á thông này nà tu à âm thâu bu ngà bà lâu nà lông tuyên này nà tu à nà lông mà tuyên bu à ngà tìa sắc khăn đi bà nà chinh quay nà tu rút chinh mà mô hà đi bu thì tu bóng nhu này bói nà bà lì ta á thâu chinh chàng quá mía rè xô lưu xì à là là cá bể, phá mà câu này chú miêu lên gì à, nó xì vụ bỏ. Đã ra bây giờ chỉ có làm gì à, ở đây tôi bỏ miêu này, ở đây xì miêu này, mà chuyện này, thì tôi bỏ tham miêu mà tham này rồi rồi, khó biết gì đó. Sự trang chú bia cá, này còn là lông ngà tia mà chuyện à, trang chú bia cá, này còn là long hà tây á mê chín á chong chu pia ga nay cô la long hà tây á mê chín á mi mi ma ta ma ta cha do tu lo ga ko po ma na yu me a ta si yu me ke do ro ko go nay ma su lo to mya ri ga ko nay ma su lo thin thi ma su lo tây á chin ni ha tớ lão đại vừa chín đi bị tia mà chín đi bù la, tớ khám vào đâu mà tụt tia mồi bù bù đi bù, so với đó, tụi nhà đi biếu mà số lô chín à, biếu mà khăn nhiên lô bỏ, thiên thế mà khăn nhiên lô chín à, tớ cố cố giáo, tiao này tiao xin này để xin các bạn ngã bao lâu ăn thua để ngã bao lâu thằng long tuyên đi, ngã tia miền đi bao lâu bao giàu này đi, bao giàu này đi, so là à là biếu chín lô đi, nó thiên thế mà khăn nhiên lô chín à nhiều quá. Yêu chết mà vậy là, ở đây làm mà đi bộ mà học đi bộ, nó, cô thấy ông cô tụi nhau này xin mi đó tốt đẹp ông chỉ mấy, đi về chơi cả đó câu này bố, câu này lâu mà, nhà nhà lâu này lì câu lì về, tốt đẹp lì câu lì về, tại vì mấy lúc ở đây, tụi nhau còn nay bố cô tốt đẹp trên nào rồi, học đi bộ đấy, tụi nhau đi cả nay mà số lô, nay cha mà số lô. À đi, số gì này, xây này, khu gang cao quế gì này, xây này, chín trăm ba mươi, à thôi này là đi lấy về, tức cái câu này miệt đấy, vừa chưa, mà hậu bà bố đấy, nhà xin cô làm gì à, à là, mà này vừa chưa thì cô, à yên khó đấy, nó, à đi chưa thì cái bây giờ bây giờ, thay nhà mày, tao bảo mày hậu bố, bây nhà mày, tao bảo đấy, thay nhà mày vừa chưa hậu bố, à là bây nhà mày, xây này. Say thái đi bộ, yên chí, tà đô, chipu yê, mưu sơ bù yê, tên xa, chó chá bù yê, lala bà đi, yêu sơ đi, xí xin, tốt đẹp bò mía bù yê, lưu đa gà đi gà lì xa chí mò bù yê, tên chí khám bù yê, chó xó bù yê, tù mía đa gà đi gô gô mà nín nè ông, chín nè chín nè, nó quá tù mía gô, nín nhìn lô, tù tè gô tà nhìn lô, chó nhìn lô, chín nè chín nè, cái đi nè mà, bà mà ta ra vô cả lúc nhau nhà lúc nhau cháu số là bà vì là số chiến tranh tù ba tì chiến hà bê khá tì à mê chiến hà chiến tranh tù ba tì chiến hà
เบคาเตยะมจิญญาจิญจันตุวาติจิงหาเบคาเตยะมจิญญางาติจิญจันเนตุอาทุเนตุเตยัพจิตติงาติเตยัจิญเนตุเตยัชาเนตุဖြစ်တယ်လို့သူတကားတွေသိအောင် လူသိစေခြင်းနဲ့ရွယ်ခြင်းနဲ့ကျင်တာဟုတ်ပြီလားသူများတွေကသိအောင်တဲ့ငါတို့လူနေပြလိုက်လို့ရှိရင်တော့ငါတရားရှိတယ်လို့ထင်ပါပဲငါတို့လူနှလုံးသွင်းမယ်ဆိုရင်တို့ပြောလိုက်မယ်ဆိုရင်လည်းလူတွေကငါ့ကိုတရားရှိတယ်လို့ထင်ပါပဲတရားကျင့်နေသေးလို့ထင်ကြပါပဲပြိဿဘာဖြစ်အောင်ကျင့်တာကဲအခုတရားကျင့်နေဆိုတာလူသိအောင်လားနိဗ္ဗာန်ရောက်ကြအောင်လား နိဗ္ဗာန်ရောက်ကြောင်းတရားတန်ត្រာဝဆင်းရဲကလွတ်မြောက်ရလွတ်မြောက်ကြောင်းကိုကျိုးစားပန်းစားအားထုတ်နေတာသူသိတာမသိတာထက်ကိုယ့်ရဲ့ဒီဝတ္တုခ္ခဆင်းရဲတွေကလွတ်မြောက်ဖို့ကပို့ပြီးတော့အရေးကြီးဘူးလားဒါအရေးကြီးတယ်ကိုယ့်အတွက်ကိုကိုကျင့်နေတာကိုယ့်လုပ်ကိုကိုလုပ်နေတာကိုလုပ်ရမယ်အလုပ်ကွားထုတ်ရမယ်အလုပ်မှာဘုရင်တို့ပြိဿစေတနာမှန်မှန်ထားတော့မှအကျိုးပေးလေမှန်မေစေတနာမမှန်ရင်အ
မလားမမှန်တော့ဘူးဤသူသည်ကျင့်နေသူကြံနေသူပဲအတုနေသူပဲတရားနဲ့နေသူပါပဲလို့လူများပေါင်းပြည်စည်ခြင်းဟာလူတကားတွေကသိအောင်လို့ကိုကြင်ကြံပွားများအတုနေတယ်ကဲလူရှိကြလို့ရှိရင်တော့ဟန်လုံးနေတယ်ဩတကယ်ကျင့်နေတာမဟုတ်ဘူးနော်ဟန်လုံးပြီးတော့အဲ့ဒါဟန်ဆောင်ပြနေတာဒီလိုနေတာထိုင်တာဟန်ဆောင်ပြီးတော့ဝါကျွားနေတာဒီတရားရရဖို့ဝေးတယ်တရားရဖို့အဲ့ဒါတခြားစီပဲသူ့စိတ်ကိုကသူ့သဘောထားကိုကတရားနဲ့မနှီးစသေးဘူးနှီးပြီလားမနှီးသေးဘူးအဲ့လူသိသည်ဖြစ်စေမသိသည်ဖြစ်စေဘုရားတို့ပရိသတ်ကိုကျင့်ရမယ့်အကျင့်ကကျင့်ဖို့ပဲနော်အဲ့လူရှိမှတစ်မျိုးလူနောက်ပဲကြတစ်မျိုးလူမြင်ခွင့်မှာတော့တစ်မျိုးလူမမြင်တဲ့နေရာမှာတော့တစ်မျိုးဆိုပြီးတော့တလူနေရမှာမဟုတ်ဘူးတခုတည်းသောရွယ်ချက်ဖြောက်တန်းတဲ့ရွယ်ချက်မှန်ကန်တည့်မှတ်တဲ့ရွယ်ချက်နဲ့စင်သာဝရကျင့်နေရမယ်မြေသားဘုရင်တို့ပြိတ္တပဲချင်းပဲခါပဲနေရာမှာမစိုးတဲ့ငါရဲ့ရွေးချယ်တဲ့ကောင်းမွန်မှန်ကန်အောင်ပါသည်တရားကိုကြိုးစားကြည့်မယ်เนาะပုရိသင်ရဲ့စိတ်ထားဆိုတာကတော့ဖြစ်တတ်သေးတယ်ဝင်တတ်သေးတယ်ဟောသူပြတ်စွာပြတ်ချင်းကိုရံကြီးပြောလိုက်တဲ့ရွေးချယ်အမားတွေဒီလောကမှာရှိနေတာတွေမရှိတာတွေကိုဘုရားမဟုတ်ဖြစ်တတ်တဲ့သဘာဝတွေဒါကိုပြတ်ချင်းကိုရံကြီးကဒီအဖြစ်မျိုးဒီဒီစိတ်မျိုးဝင်လာမှစိုးလို့အဲ့ဒါကြိုပြီးတော့ပြောနေတာမဖြစ်စင်နေအဲ့လိုကျင်တဲ့မျိုးမဖြစ်စင်းနဲ့ဒီလိုကျင်တဲ့ရေကျမျိုးမထားနဲ့ဒီလိုနှလုံးသွင်းမျိုးဖြစ်ရင်ပင်နိုင်အောင်လို့ဘုရားရှင်ကိုရောင်မြတ်ကြီးကဥစွာသတိပေးတယ်။အဲ့တော့ရေကျအမှားတွေကိုပြပြီးတဲ့အချိန်ခါမှာရေရကျက်အမှန်နဲ့နော်တရားကျင်တဲ့ရေကျက်အမှန်ကိုမြတ်စွာဘုရားဟောပြအောင်ပဲခွင့်တော်ပြိတ္တာဆိုကြည့်အကုသိုလ်များစွာတာစီငါပိတ်ခါပိတ်ခါတရားကျင့်ရမည်အကုသိုလ်များစွာတာစီငါပိတ်ခါတရားကျင့်ရမည်အကုသိုလ်များစွာတာစီငါပိတ်ခါတရားကျင့်ရမည်မကောင်းတဲ့အကုသိုလ်တွေကိုတာစီခြင်းနဲ့ရွယ်ချက်တာစီမယ်ဆိုတဲ့ရွယ်ချက်မကောင်းတဲ့အကုသိုလ်စိတ်တွေကိုပိတ်ဆို့မယ်ဆိုတဲ့ရွယ်ချက်နဲ့ကျင်ပါအဲ့ဒါရွယ်ချက်အမှန်တော့ရွယ်ချက်အမှန်နဲ့ကိုယ်မရှိနေတဲ့အကုသိုလ်တွေမကောင်းမှုတွေဒီအကုသိုလ်မကောင်းမှုတွေမဝင်လာအောင်မရောက်လာအောင်တားဆီးမယ်အကုသိုလ်တွေကဘုရင်တို့ပြိဿမတားဘူးမစီးဘူးဆိုလို့ရှိရင်တရားနဲ့သာမကာကွယ်ဘူးဆိုလို့ရှိရင်တားမရစီးမနိုင်တဲ့အဲ့ဒါဖြစ်တတ်တာပဲအကုသိုလ်တွေကတားဖို့စီးဖို့ဆိုတာတော်တော်ကြီးကြိုးစားမှတော်တော်ကြီးလုံးလာပြုမှဖြစ်တယ်။ကဲအခုအချိန်ကြီးတရားနဲ့နေနေတဲ့အချိန်ခါမှတော့မှပြန်ကြည့်ပေါ့။ကဲမိုးလင်းကနေမိုးချုပ်တရားနဲ့နေမယ်။အရိယိတ်သားတွေမှတရားကျင့်နေသမျှကလပလုံးတရားနဲ့နေမယ်ဆိုတဲ့ရွယ်ချက်နဲ့နေနေတာတော့မှမကောင်းတဲ့စိတ်မကောင်းတဲ့အကုသိုလ်တွေမလာဘူးလား။မဝင်ဘူးလား။ဝင်တာပဲ။ဝင်လာသေးတာပဲဖြစ်လာသေးတာ။ဒါတွေကိုတားဆီးကာကွယ်ဖို့မလုပ်ရမယ်။တရားကျင့်ရတရားကျင့်နေဆိုတာဒီဘုရင်တော်ပြိတ္တအခုရှုမှတ်နေတဲ့ရှုစိတ်ဒီဘောက်တာပြီးတော့အကုသိုလ်တွေကိုတားပြီးမဖြစ်သေးတဲ့အကုသိုလ်တွေလည်းပဲဖြစ်မလာအောင်
Shuma nere seka dasi pere kakwe pere. Apsi tere akutori, ije indi kama vaino tiyada mamma nebu tiyada machia nebu solusin. Senzaji, papsipo miyale. Akuto, psipo da miyale. Papsipo miyale. Akuto, psipo vay miyale. Akuto alo, li chong nira, kun yigu sao nira. A bejin limle, bejin wayamle. Bejin bekama, wayam namele lu lova doda moha sule akutori. When you are going to go outside, teaching the Kamare, the Akudurigo, Shumat, Sine Kakwe Niame, Pasine Kakwe, Shumate, Sine Kakwe, Murima, and come Malone, eh? Mobalone, eh? Move your child, Miss Ronette, the Jane, move about it, eh? Nego, Yabe. I look at Wayne of Leda, Malone Jone, say she did. Good old Diadine, Shumate, Diadine, Lonjo. Kangwe sang xiao ma thare du ye sai go de akudo tia li wen yau la de mu ma long du lo be bo no long long chong chong ka na kwe da mo da de ai ne di eng go mo yi mo pao ti belo ma ma la nai bu ma yau nai bu ma we nai bu long chong ao shu ma ni de tu a sat ma pya shu ma a tong ni de tu ma pya ma la de le sa jin jan ni de tu akudo ri wen lo ya la ยาบุกุชุนี่แหละไข่ตันนี่มาไปนบฤตอมตะวัฏฏะเสียกองโลภะเลกินเลโดตะเลกินเลโมหะเลกินเลโลภะโดตะโมหะสิทธิ์กินๆชินๆเนี่ยหนีနိုင်เนี่ยอขွင့်ยีไอ้อขွင့်ยีမျိုးยาบุสุล่ะตลอดกูแค่เนาะโลภะไม่เปี่ยวงานนี่มั้ยหนีบ่มรวยโดตะไม่เปี่ยวหนีมั้ยส่วนเลยเป็นหนีบุสุล่ะรวยได้กิษาတော့မဟုတ် မောဟတရားတွေမပြောင်းနေမယ်ဆိုရင်လည်းပဲခက်ခဲတဲ့နေခြင်းဖြစ်ပါလိမ့်မယ်အေးဒီလောဘဒေါသမောဟဆိုတဲ့အကုသိုလ်တွေဘယ်နည်းနဲ့မှမဝင်နိုင်အောင်မရောက်နိုင်အောင်နေခြင်းလေဆိုရင်ရှုမှတ်ပြီးတော့နေဘာလို့နေရလဲရှုမှတ်နေတဲ့အရာကိုကြည်ညာနေရင်မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်လာဘူးဖြစ်ပြီးသားအကုသိုလ်တွေကိုလည်းပဲဒီတရားဓမ္မတွေဖယ်ထုတ်ပေးတယ်ရှင်းလင်းပေးတယ်မဖြစ်သေးတဲ့ကု
ြံပွားများအားထုတ်လို့ဒီကုသိုလ်အသေးအသေးဒီတစ်ချက်ရှိလိုက်ရင်ဖြစ်တဲ့ကုသိုလ်တစ်ချက်ပွားများလိုက်ရင်ဖြစ်ပေါ်လာတဲ့ကုသိုလ်ဒီဘုန်းကြီးတို့ပြိဋ္ဌာန်အဲ့ဒါကုသိုလ်အသေးဒီတိုးလာတာနော်ကုသိုလ်အသေးဒီလည်းပဲဖြစ်ဖြစ်ပြီးတော့မလာဘူးလားအဲ့တစ်ချက်ရှိတစ်ခါကုသိုလ်ဖြစ်တစ်ချက်ရှိတစ်ခါကုသိုလ်ဖြစ်အကုသိုလ်ကိုပယ်တဲ့အလုံးကုသိုလ်တရားတွေကိုဖြစ်စေတဲ့အလုံးတဲ့တစ်ချက်ရှိလိုက်တာနဲ့ဒီအလုံးတစ်ခုလောက်လိုက်တာနဲ့ရှုမှတ်တဲ့အလုံးတစ်ခုဒီအကျိုးနှစ်ခုပြီးသွားအကုသိုလ်လည်းမလာတော့ဘူးကုသိုလ်လည်းဖြစ်တယ်မဖြစ်သေးတဲ့အကုသိုလ်တွေလည်းမဖြစ်ပါဘူးဖြစ်ပြီးသားအကုသိုလ်တွေကိုလည်းပဲပေးပြောင်းနိုင်တယ်မဖြစ်သေးတဲ့ကုသိုလ်တရားတွေလည်းဖြစ်လာတယ်ဖြစ်ပြီးသားကုသိုလ်တရားတွေလည်းတိုးတက်လာတယ်များပြားလာတယ်တစ်ချက်ရှိတစ်ချက်ရှိနဲ့ချက်ပေါင်းများစွာရှိလာတဲ့အခါနည်းနည်းနဲ့စုဆောင်းပြီးတော့လာတဲ့ချိန်ကမှဒီကုသိုလ်အစုပေါင်းဒီရှုမှတ်တဲ့ကုသိုလ်စိတ်အစုပုံကြီးကိုယ့်ရဲ့ကောင်းကျိုးချမ်းသာကိုသာဖြစ်ပါလိမ့်မယ်။ဒီတော့အကုသိုလ်တွေစီးတားခြင်းရင်ပိတ်ဆို့ကာကွယ်မှုကိုပြုခြင်းနဲ့ဆိုရင်မလုပ်နိုင်ရမယ်။တရားဓမ္မကိုကျင့်နေရမယ်။မလုပ်နိုင်ရဘူး။တရားကျင့်နေရမယ်။ပြီးတော့ရည်ရွယ်ချက်ကလည်းပဲအဲ့ဒီတိုင်းထားပေါ့။ကိုယ်ငါတရားကျင့်တဲ့ရည်ရွယ်ချက်ဒီအကုသိုလ်တွေကိုစီးတားပိတ်ဆို့ဖို့နောက်တစ်ချက်ဆိုကြည့်အကုသိုလ်များစွာပင်ချင်းငါမှန်စွာတရားကျင့်ရမည်အကုသိုလ်များစွာပင်ချင်းငါမှန်စွာတရားကျင့်ရမည်အကုသိုလ်များစွာပင်ချင်းငါမှန်စွာတရားကျင့်ရမည်မပေးအောင်လေအကုသိုလ်တွေကိုပေးဖို့စုပုံနေတဲ့အကုသိုလ်အနမတ္တကသန္တရာကပြုလာခဲ့တဲ့အကုသိုလ်တွေမြောင်းများစွာကိုမှရှိတယ်ပုတုဇဉ်ဆိုတာဘုန်းကြီးတို့ပြိဿတရားမမြင်သေးတဲ့သူเนาะတရားမမြင်သေးတဲ့သူဒီဘာတွေလုပ်ခဲ့မလဲမသိမမြင်ပဲနဲ့လုပ်ခဲ့တဲ့မကောင်းမှုတွေအကုသိုလ်တွေနားမလည်လို့မိုင်မဲလို့ပြုခဲ့တဲ့မကောင်းမှုအကုသိုလ်တွေဘဝတိုင်းဘဝတိုင်းမှာမရှိဘူးလားရှိတာပဲမသိမမြင်တဲ့သဘောတရားအမှန်တရားကိုနားလည်သဘောပေါက်မှုမရှိတဲ့အဖြစ်တိတ်ကြောက်စရာကောင်း
Kau ni dia mula lalai dari amari. Mana dia mula lalai dari amari di alwari sura. Yang tuan cilai ini. Mati nama ni sih kalama. Pulau kere. Makau mu aku tu. Tiwa male. Amiau amia be. No amia isi. Hari buat mana amia amia isi tu lope. Bige bige de. Tanda rata cakap gopi anji mesuin le. Pulau kere. Lula kere. Makau mu aku tu subung ni. Amia amia suan si ni de. Ari makau mu aku tu dekuk. Palu dia amle solusi. Paya me. Palu ame. Paya me. Sini dia aku tu dia dilain hati aku tu dia cubi, makau nyu pilih lah mereka. Kau kau nyu cinta aku lu cinta, kau nyu cinta aku ya cinta. Kau na jibe ala lu lain cinta cinta, tapi melu, macam bu, makau na di niya di tu ya di jah di makau na di kanza ya di, makau ni suju duka di ku ma, di sini duka di ku, amian macam tu cium niya di sunadi, ku ye aku tu di niya di wobo, no. Orang beri nama aku tu dia mesiulah. Siapa yang mengkemu? Tu Malaysia, kau Malaysia. Tu lepas makau muka juga mana? Kau lepas makau muka juga dia. Pula ke dalam ya makau muka aku tu dia. Penai si nainai lobi dia. Tiada mana lain si bari. Kutia cina di aku dogo pebo. Papa me aku dogo pebo. Tu mesti dia yang cemo mahu, no? Jadi kalau ang awak cima ang cemo mahu. Lisa jah ang cemo mahu de. Kau sih lemak kau muda kau betul naik mac, sih lemak kau makau nyu cianat jeli me. Tiwa jen makan de, tiwa jen de cincia, aduk ban cincia buat mian nalung tuh ma. Ada ku suci, raga salswa, kongjingha, pengha daya ciami, raga salswa. Kongjingha, pengha daya ciami, raga salswa. Kongjingha, pengha daya ciami. Raga dosa moha sahire, tiari kongkangjingha, biasijingha ciami. Kucinadi raga kongbo cina, pak kongbo le. Raga kongbo cina, temete raga di kongang lo cini de, ajuaja emam. Todari kongbo cini de suradi ajuaja emam. Mohadia di kongkan dua ang cini de suradi ajuaja mani. No, ajuaja ka yiji. Ajuaja ka mamah lo cini, boi no berita, lan luwi, lan chowi. Kadalu itu cakap amai de cini lo cini, aku cini segala. Amaya yang jemil solusinya, loka china loka sini, mana kuma makan saya, cuci yang cuci dah, awi berat jenih ya, tidak dapat show. Ia jaga mata le, tuan jangan mulu, jalan le, cuci yang laga lebe, terluai tercium sura, cina le, baka le, show na, show ni, adi show yo boleh no berita, macam sini, di show yo, macam ni, no, ngaji jangan buat ni, adun ini suradi. Raga sahre kilitari kongbo cinera pakau awne raga kilitari kong aw di kilitari ko piasi dua awne ngadi piasi de cingu cinera kilitari sangke kilitari dude nyau nyala de kilitari sini de kilitari pilame kilitari subung ni de kilitari agolong sintong nai awlo ngadi cincang pamya adu ni de. Kutajah syu tajah malai de syu zili dekuti punya berita makau mu dekuku siapa lagi dahne turu be makau mu de siapa be siapa be esema syu tuh bila jatuh ni de cingka hari kiri dahne ni payso bila ni tanam syu ni jatuh ni de cingka mema tiada tu nai no kiri dah tu de ni dahne niya siapa dahne niya cawuan seorang niya tanya dah jatuh bila syu syu lana mesibu. Ni dah tanya nama sihbu, tetap tetap sihbu. Kutanya ada macam cincang, atau ni dah kacau. Tapi ini berita ni lu tanya lu kau mana, tetapi lu kau mana ni? Siapa dua hari suradi? Panai dua hari solusi. Kilita ne dua hari, panai dua. Kilita ni ne dua hari, ne dua hari ne yangnya makat jeli. Kilita ni ko kau am cincame. Kilita ni ko lom piasi dua am cincang ni ame. Piasi piasi piye lagi? No, si ni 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 si ni ni dok habi mah.
เนเน่ชินเลยเป้เนเน่ซูจูปี้มาสรอกบุญนปริตากิเลสตากะบ่ရှိเลยก้องเลยหอบล่ะกิเลสตาบุญนปริตาရှိတာก้องล่ะမရှိတာก้องล่ะမရှိเลยก้องเลยเนเน่มาမရှိဘူးဆိုလို့ရှိရင်အကောင်းဆုံးပေါ့ဘာပြန်ရန်တာပြစ္စကဗုဒ္ဓရှင်မြတ်ဒီပယ်လိုက်တယ်ဘဉ္ဇံပုညအစင်စင်နဲ့အတိညာအစင်စင်နဲ့ဒီကိလေသာတွေကိုပယ်ရှင်းလိုက်တဲ့အချိန်ကပါလေ လုံးဝပြောင်းစင်းအောင်ကုန်ကန်းအောင်ပြင်နိုင်တဲ့သူတွေရဲ့အမြတ်ဆုံးသူဖြစ်ပါလေချမ်းသာသွားပြီအကောင်းဆုံးမြတ်ဆုံးဖြစ်တဲ့တရားချမ်းသာကိုရပြီဘာလို့တရားမရလဲဆိုတော့တရားနဲ့ကိလေသာနဲ့ဆိုတာဘုရားတို့ပြိဿဆန့်ကျင်ဘက်နှစ်ခုနောက်တစ်ဖက်ကတရားတစ်ဖက်ကကိလေသာဒီနှစ်ခုကအချို့ညီနေတယ်တစ်ဖက်ကကိလေသာကများတယ်ဆိုလို့ရှိရင်တရားဘက်ကနေသွားတယ်တရားဘက်ကများတယ်ဆိုလို့ရှိရင်ကိလေသာ
ဒီယုံနာဓမ္မယုံနာအာယုံနဲ့ငါရှုမှတ်မှုမှာဘယ်လောက်ဆွဲဆွဲမြဲမြဲဖြစ်နေပြီလဲခိုင်ခိုင်မာမာဖြစ်နေပြီလဲအဲ့ဒါကြီးဆွဲမြဲခိုင်မာလာပြီဆိုလို့ရှိရင်တရားမြဲရင်ဟောဘကကိလေသာနေသွားတယ်เนาะတရားမမြဲဘူးရှုလို့မှတ်လို့အားထုတ်လို့မရသေးဘူးဆိုတာအားကြောင့်လေဟောဘကကိလေသာများနေသေးလို့ပေါ့ကိလေသာများနေလို့ရှိရင်တရားမဝင်နိုင်ဘူးမခိုးနိုင်ဘူးကိလေသာတွေမရှိတော့မှတရားအပြည့်အဝရှိမှသ
ရာဂသရေကိလေသာတွေကုန်ခြင်းငါပြခြင်းငါကျင့်ကြံပွားများအားထုတ်နေရမည်ဆိုကြည့်ရာဂသစွာချုပ်ခြင်းငါငြိမ့်ငါတရားကျင့်ရမည်ရာဂသစွာချုပ်ခြင်းငါငြိမ့်ငါတရားကျင့်ရမည် ราคะสัจสวาชุบชิงงาชิงงาเตยะจิยะมีราคะดิฉုံงิ่งอองเตยะตมะกูจิยะมีราคะฉุบอองราคะงิ่งอองราคะสระกิริตาเนาะไอ้กิริตาที่ปูหลองเนี่ยตัตติရှိတော့ဒီกิริตาတွေမချုပ်သေးဘူးမငြင်းသေးဘူးဆိုလို့ရှိရင်ဘုန်းကြီးတို့ပြိတ္တာဘာဖြစ်နေမလဲပူလောင်နေမှာပဲ ဘလို့ပဲနေနေဘလို့ပဲထိုင်ထိုင်ဘလောက်ပဲအဲ့ဒါတတ်တာအောင်လုပ်လို့ချမ်းသာအောင်လုပ်လို့မတတ်တာဘူးမချမ်းသာဘူးတဲ့သူသူရှိရင်မတတ်တာလေကိလေသာရှိရင်မတတ်တာဘယ်နေရာမှာနေနေပေါ့ဘလောက်ကောင်းတဲ့စေခံပစ္စည်းတွေသုံးဆွဲသုံးဆွဲဘလောက်ပဲသူ့ကိုအလိုဖြစ်ပြီးဖြစ်ပြီးကိလေသာရှိနေတဲ့သူသည်အလိုမပြည့်နော်လုံမပြည့်တဲ့အတွက်ကြောင့်မလို့စိတ်ဆင်းရဲကိုယ်ဆင်းရဲအမြဲတမ်းရှိနေရ
ပါနဲ့တူကဲအခုမိဘုံကြီးနားမှာဘုရားပရိသတ်နေမပူလားပူတယ်အဲ့ဒီအပူချိန်နေသည်ဘဲကလာလေဒီမီးကလာတာပဲကိုကမီးနားမှာနေလို့ရှိရင်အပူဟတ်ခံရမှာပေါ့မီးနားနေတာတော့မှဒီလောက်ပူတယ်ဆိုလို့ရှိရင်ဒီမီးတဲ့ကိုအစာပေါင်းများစွာပူပြင်းတဲ့ကိလေသာတွေကိုယ်ယင်နေအလုံးထဲမှာထည့်ထားတဲ့သူဘုရားပရိသတ်မပူဘဲနဲ့မခံနိုင်ဘူးနော်ပူလောင်မှုတွေနှိမ့်ဆက်မှုတွေနဲ့အမြဲတမ်းဆင်းရဲအမြဲတမ်းဒုက္ခဖြစ်ရဲ့သူနဲ့ဆန့်ကျင်ပဲတရားဓမ္မကိုထည့်သွင်းလိုက်ပြီတဲ့ဘာလို့လိုက်တာလို့ဆိုလို့ရှိရင်မီးငိမ့်လိုက်တာတရားထုတ်တယ်ဆိုတာဒီမီးငိမ့်နေတာပေါ့ဘာငိမ့်နေတာကဲမီးငိမ့်နေတယ်ဆိုလို့ရှိရင်ဒီမီးပုံကြီးခုနကအပူရှိတယ်ရေနဲ့သုံးလောင်းငိမ့်လိုက်တဲ့အခါမှာသုံးလောင်းကအပူချိန်နေမရှိတော့အေးဒတ်တွေနှလုံးသားတွေရောက်သွားပြီအေးဒတ်တွေဝင်ကိန်းသွားပြီဆိုတဲ့သူကတက်တာတယ်ချမ်းသာရှိတာလေးနဲ့ပြည့်စုံပြီးတော့ကျင့်တဲ့တင်းနေအားရနေတဲ့သူရာဂကိလေသာဒေါသကိလေသာမောဟကိလေသာတို့ပယ်နိုင်တဲ့သူသည်တသက်ချမ်းသာရည်။ဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးကရတော်မြတ်ဥစ္စတတို့သင်တို့သည်တရားသမတ်ကိုကျင့်ကြံပွားများအတုနေတဲ့ခြင်းကမှာမှန်ကန်တဲ့ရွယ်ချက်ရှိနေရမယ်ရာဂငြိမ်းအောင်ကျင့်နေတယ်။ဒေါသငြိမ်းအောင်ကျင့်နေတယ်မောဟငြိမ်းအောင်ကျင့်နေတယ်ရာဂသည်ချုပ်ဆုံးသွားအောင်လို့ကျင့်နေတယ်ဒေါသသည်ချုပ်အောင်ကျင့်နေတယ်မောဟသည်ချုံအောင်လို့ကျင်နေတယ်ဆိုရင်မှန်ကန်တဲ့ရွယ်ချက်ပါအဲ့တော့ဒီသုတ်တံကိုဘုန်းကြီးပရိသတ်ခြေခံပြီးတော့စဉ်းစားကြည့်ရင်တရားကျင့်တိုင်းရွယ်ချက်မှန်ရဲ့လားအားကျင့်နေတယ်ငါတို့အားထုတ်နေတယ်ကျင့်နေတယ်ဆိုုံနဲ့မဟုတ်သေးဘူးနော်အဲ့ဒီတရားကျင့်တဲ့အချိန်ခါမှာဘလို့နှလုံးသွင်းရမယ်ဘလို့စိတ်ထားရမယ်ဒီတရားတော့ကျင့်ကြံအားထုတ်နေတဲ့သူရဲ့စိတ်ထားသဘောထားဘလို့ရှိသလဲဆိုတာကို
ကြည့်ပြီးတော့မှဘုရင်တို့ပြိတ္တာမှန်တယ်မှားတယ်လို့ဆုံးဖြတ်ပေးရတယ်။ဒီတရားဓမ္မကျင့်ကြံပွားများအားထုတ်နေတဲ့ခြင်းကမှမှန်ကန်တဲ့ရည်ရွယ်ချက်ရှိမှသာလျှင်ကောင်းမွန်မှန်ကန်တဲ့ရည်ရွယ်ချက်ကိုအခြေခံမှသာလျှင်ကောင်းကျိုးချမ်းသာတွေဖြစ်လာတယ်။ရည်ရွယ်ချက်မှန်မှအကျိုးပေးမှန်လား။မှန်နေအဲ့တော့မှန်ကန်တဲ့ရည်ရွယ်ချက်ကဘုရင်တို့ပြိတ္တာတည်ပြီးရာဂတွေကုန်ဖို့ချုပ
ကိုယ်ကြီးငါကျင်နေတယ်အကုသိုလ်တွေကိုပယ်ခြင်းငါရာဂသတွေကိုပယ်ခြင်းငါလံကစားတဲ့ကိလေသာတွေကိုပယ်ခြင်းငါကျင်နေတယ်လို့နှလုံးသွင်းရင်မံကန်တဲ့ရည်ရွယ်ချက်တော့အလိုမှမဟုတ်ဘဲနဲ့လောကကောင်းကျိုးညှော်ကိုပြီးတော့လူတကာတွေထင်ကြီးအောင်လေးစားအောင်လို့ကျင်နေတယ်ကိုယ်နဲ့ရှင်လာလို့ရှိရင်လည်းတတဘာကိုနှိမ်ညင်လို့ကျင်နေနှိမ်မခံခြင်းလို့ကျင်နေဟာသူကကျင်နေသူ အထုံနေတဲ့သူပဲတကယ်တရားလိုလားတဲ့သူပဲလို့လေးစားခြင်းကကျင်တယ်ချီးမွမ်းခြင်းကကျင်တယ်သူတကားတွေတန်တော်ပြအောင်လို့ကျင့်ကြံနေတယ်ဆိုရင်အဲ့ဒီရွယ်ချက်တွေမှားတဲ့အကျင့်မှားတဲ့ရွယ်ချက်ဒီတော့တကယ်လို့ကိုကျင့်ခြင်းမှားတဲ့ရွယ်ချက်တွေပေါ်လာရင်ဘုန်းကြီးတို့ပြိတ္တာပယ်ဖြောက်ပေါ့ကောင်းမွန်တဲ့ရွယ်ချက်တွေဖြစ်အောင်ထဲ့သွင်းပြီးတော့ကျင့်ကြံပွားများအထုံနိုင်ကြသဖြင့်ဒုက္ခ
Mingong Chuja Su. What do you have to say? What do you done? No, Bonya Mingalam. Bonya Bagan to Leba do Bamotan do Zadiwaka. No, Mina Zadi Barami in Jews and Idu Dros in Kudoshin and Odo. Idan Bonya Mingalam Buda Hoja the Adidanamia or Wango. Naga Mada Yam Hoja Yu Pwanya Chinjam. Paman Jugo Adoya di Kudo Bonya Mingladi. Warrior the Sali and Kandizing of Janshin, Sukoto Buyin da Borinia E. ပစ္စယဥပ္ပန္နေတယမိယတပြေမௌချယာကြောင့်ကောင်းမြတ်တဲ့ထောက်ပံသည်ဟောတုစင်စစ်မတွေ့ဖြစ်ပါစေသည်။ဣဒံပုညဗကိစ္စဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂမ္မတပြံဟောကြား၍ပွားများခြင်းချံ။ဘာမံကျုကောအတုယတိကုသိုလ်ပုညမင်္ဂလာဤဖို့ပါကကိုလည်းတတေဝကကပ္ပမတိတမြဝိနည်းအများစွာတတဝါနန္ဒမန္တမြတို့သည်တို့လည်းဗန္ဓုရှင်လန်းကြည်မြဝါခွန်ဘုံစီပေတကဲ့သို့ပီတိငွေစိတ်မှာထုံးလျက်အိတ်တာယုံတွေ့တို့လုံးမောကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်သတည်း။ဒုလာရာကိုစီကိုစီလွန်ကြီးရွယ်ကြည်သာရှင်ပြောင်းအလုံးမြတ်တို့ရယူကြအကုန်ပြည့်၍ပမောတန်တို့ကိုစိတ်နှပြလွိစားပြီးပြင်ကကျွဲမှဝမ်းမြောက်နိုင်ကြပါစေကုန်သတည်း။ဝါပမောတန်တို့လူပြည်တမကန္တပြည်မှာဆက်သွယ်လျက်ထဲ့နေမြမှာချင်းလုံးတို့မြတ်တဲ့ရင
ဒီနေ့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 ဒ